မင်္ဂလာပါခင်ဗျာ2023ခုနှစ်စက်တင်ဘာ4ရက်ဗုဒ္ဓဟူးနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်သူ့ဝါရှင်တန် DC မြို့တော်ကနေစပြီးတော့ထုတ်လွှင့်နေပါပြီခင်ဗျာကျွန်တော်ကကျော်မဲထွန်ပါ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ရုပ်မြင်သံကြားအစီအစဉ်တွေကို App Star 7 Joru ကနေဖန်ယူကြည့်ရှုနိုင်တော့မှာမဟုတ်ဘဲ Asia Set 3 Joru နဲ့ New Sky Joru တွေရာပဲဖန်ယူကြည့်ရှုနိုင်မယ့်အကြောင်းလည်းအသိပေးလိုပါတယ်ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးတော့တင်ပြပေးမှာဖြစ်ပါရခင်ဗျာ NLD မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်ဟာ၈ရက်ကြာဥရောပခီးစဉ်ဖြစ်ပိုလန်ဟန်ဂရီနဲ့ချက်သမရနိုင်ငံတွေကိုတွားရောက်ဖို့အတွက်စက်တင်ဘာ10ရက်နေ့မှာမြန်မာနိုင်ငံကစတင်ထွက်ခွာမယ်လို့ NLD ပါတီကဒီကနေ့မှာသတင်းထုတ်ပြန်ပါတယ်ခီးစဉ်တော့မှာဒေါင်ဆန်းစုကြည်ဟာအဲ့ဒီသုံးနိုင်ငံကလွှတ်တော်ဥက္ကဋ္ဌတွေဝန်ကြီးချုပ်သမရတွေနဲ့တွေ့ဆုံမှာဖြစ်ပြီးပိုလန်နိုင်ငံဝါဆောတက္ကသိုလ်မှာပညာရေးနဲ့နိုင်ငံရေးဆိုတဲ့ခေါင်းစဉ်နဲ့ဟောပြောမယ်လို့သိရပါတယ်။အဲဒီနောက်မှာချက်သမရနိုင်ငံမှာကျင်းပမဲ့ Foreign 2000ဆွေးနွေးပွဲအဖွင့်နေ့မှာဘာဆလာဟာဘဲကိုအမှတ်ရခြင်းမြန်မာနဲ့ချက်နှစ်နိုင်ငံကြားကအပြန်အလှန်စိတ်ဓာတ်ခွန်အားဆိုတဲ့ခေါင်းစဉ်နဲ့ဟောပြောမယ်လို့လည်းသိရပါတယ်။ဒါ့အပြင်ဒေါ်ဆန်းစုကြည်ကအဲဒီညီလာခံအတွက်မှာငြိမ်းချမ်းရေး Nobel ဆုရှင်တောင်အာဖရိကသမရဟောင်းဒီဂရက်နဲ့လည်းတွေ့ဆုံမယ်လို့သိရပါတယ်။ဒေါ်ဆန်းစုကြည်ဟာစက်တင်ဘာ18ရက်နေ့မှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိမှာဖြစ်ပြီးအခုလကုန်ပိုင်းမှာစင်ကာပူနိုင်ငံကိုသွားရောက်မယ်လို့သတင်းရရှိပါရခင်ဗျာ။သမ္မတဦးသိန်းစင်ရဲ့ညွှန်ကြားချက်အရမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီကိုပြန်ကြားရေးဝန်ကြီးဌာနကအလှူငွေ3,500လှူလောင်းလိုက်တာကြောင့်အဖွဲ့ရဲ့ရည်တည်ချက်ခံယူချက်တွေပြောင်းလဲသွားမှာမဟုတ်ဘူးလို့စာနယ်ဇင်းကောင်စီယာယီရဲ့အတွင်းမှုဦးကျော်မင်းစွေကပြောကြားလိုက်ပါတယ်။နိုင်ငံတော်ဘတ်ဂျက်တွေကစေနာနဲ့ကျွန်တော်တို့မတီရပ်ကိုပြီးထူလောင်ပြတာပါကျွန်တော်တို့ကသွားပြီးတော့တမန်ကြီးကိုအပူကပ်ပြီးကျွန်တော်တို့ကတော့အမှုမေလိုချင်ပါတယ်လို့ကျွန်တော်တို့တခွမှမပြောပါဘူးအဲ့ဒါအဲ့ဒီမှာလဲပြန်ကြားရေးဝန်ကြီးအပါဝင်သူ့ဝန်ကြီးစက်တင်ဘာ10ရက်နေ့ကတမန်ဦးသိန်းစိန်နဲ့မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီအဖွဲ့ဝင်တွေတမန်ရဲ့နေပြည်တော်လေတော့အဲ့ရိတ်သားမှာတွေ့ဆုံဆွေးနွေးခဲ့ပြီးတဲ့နောက်ပြန်ကြားရေးဝန်ကြီးဌာနဒုဝန်ကြီးဦးပိုက်ထွေးကဒီကနေ့ငွေကိုလာရောက်လှူဒန်းခဲ့ပါတယ်။အစိုးရကပေးတဲ့လူငွေ3,500ကိုစာနယ်ဇင်းလောကဖွံ့ဖြိုးတိုးတက်ရေးအတွက်အသုံးပြုသွားမှာဖြစ်ပြီးတော့သုံးစွဲမှုကုန်ကျစရိတ်တွေနဲ့ပတ်သက်ပြီးအစိုးရကိုပြန်လည်ရှင်းလင်းတင်ပြသွားမယ်လို့ဦးကျော်မင်းစွေကပြောပါတယ်။မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီကိုပြီးခဲ့တဲ့2012ခုနှစ်စက်တင်ဘာ18ရက်နေ့ကစဖွဲ့တာဖြစ်ပါတယ်ခင်ဗျာ။ UWSA ဝါပြည်သွေးစည်းညီညီရေးတပ်ဖွဲ့နဲ့ NSAA အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ခေါ်မိုင်းလာတပ်ဖွဲ့ကခေါင်းဆောင်တွေဟာပြောင်စုလွှတ်တော်နာယကသူရဦးရွှေမန်ဦးဆောင်တဲ့အဖွဲ့နဲ့စက်တင်ဘာ3ရက်မနေ့ကကျိုင်းတုံရွှေတွိကန်တိုင်းဒေတာစစ်ဌာနချုပ်မှာတွေ့ဆုံဆွေးနွေးခဲ့ပါတယ်ဆွေးနွေးပွဲမှာဝါကိုပိုင်အုပ်ချုပ်ခွင့်ရပြည်နယ်တောင်းဆိုထားတဲ့ကိစ္စနဲ့ပတ်သက်ပြီးပြောကြားခဲ့တယ်လို့ UWSA ပြောရေးဆိုခွင့်ရှိသူဦးအောင်မြင့်က RFA ကိုပြောပါတယ်ဒီတွေ့ဆုံဆွေးနွေးမှုဟာပထမဆုံးအကြိမ်ဖြစ်ပြီးတော့ UWSA ဘက်ကဒုစစ်သေးနာတိချုပ်အပါအဝင်3ဦးတက်ရောက်ခဲ့ပါတယ်သူတော်ဦးရှင်မဦးဆောင်တဲ့အဖွဲ့မှာပြောင်စုငင်းချိုင်းကောငင်းချိုင်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီဒီဂိုခရာဦးသိန်းဆောင်တဲ့အဖွဲ့ဝင်တွေလိုက်ပါလာတယ်လို့ဆိုပါတယ်။သူတော်ဦးရှင်မန်းတဲ့အဖွဲ့ဟာစက်တင်ဘာ2ရက်နေ့ကလည်းတောင်ကြီးမြို့မှာ SSA ရှမ်းပြည်တပ်မတော်တောင်ပိုင်းရှမ်းပြည်လူမျိုးပေါင်းစုံလွတ်မြောက်ရေးတပ်ဖွဲ့ရာလာလာဖာပအိုးမျိုးသားအဖွဲ့ချုပ် PNO ခေါင်းဆောင်တွေလည်းတွေ့ဆုံဆွေးနွေးခဲ့လို့သိရပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ကိုကာကွယ်ဖို့အတွက်လက်နက်ကင်တပ်ဖွဲ့တွေနဲ့အုပ်ချုပ်ရေးအစဉ်အဆက်မှာရခိုင်တိုင်းဒေသတွေပါဝင်ဖို့လိုအပ်တယ်လို့ကြခိုင်တိုင်းသားများတမူတိုးတက်ရေးပါတီ RNDP ဥက္ကဋ္ဌဒေါက်တာအေးမောင်ပြောကြားလိုက်ပါတယ်။အမေရိကန်ပြည်အောင်စုဝါရှင်တန် DC မြို့တော်ကျွန်တော်တို့ RFA ရုံးချုပ်မှာပြုလုပ်ခဲ့တဲ့တွေ့ဆုံမေးမြန်းကမ်းမှာဒေါက်တာအေးမောင်ကအခုလိုပြောကြားတာဖြစ်ပါတယ်။ဒါ့အပြင်ရိုဝင်ဂျာတွေနိုင်ငံသားဖြစ်ရေးမဖြစ်ရေးအငင်းပွားနေတဲ့ကိစ္စနဲ့ပတ်သက်လို့လည်းသူ့အမြင်ကိုပြောကြားခဲ့ပါတယ်။ရှေ့စတဲ့နိုင်ငံသားဥပဒေအရနိုင်ငံသားပေးခွင့်ရှိတဲ့ဘင်္ဂလီတချို့ရှိကောင်းရှိနိုင်တယ်။ပေးလို့မရတဲ့လူတွေရှိတယ်။လုံးဝကိုဂုမလာတဲ့လူတွေရှိဒါတွေကိုကြတော့ဥမာထိုင်းမှာထားသလိုမလေးမှာထားသလိုသူတို့ကိုတည်တံ့ထားပြီးခါမှာခုနကလိုအလုပ်လုပ်ခွင့် resident permanent resident ပေးပြီးခါမှာဒီလုပ်ငန်းခွင့်ထဲမှာအတူလုပ်ပြီးခါမှာယုံကြည်မှုတည်ဆောက်ဖို့လိုမယ်အဲ့ဒီသဘောပဲကျွန်တော်တို့အများအားပြောပါရယ်ခုနကလိုပြိပက္ခဖြစ်အောင်လုံးဆိုတာတို့ရံမင်းပွားအောင်လုပ်တာတို့ဘာသာရေးခွဲခြားတာတို့ဟာကျွန်တော်တို့ပါတီမှာလည်းမရှိပါဘူးဒါပြင်ပြည်ရခိုင်ပြည်နယ်အတွင်းမှာမငြိမ်မသက်ဖြစ်အောင်ပြည်ပပလက်နက်ကင်အစွန်းရောက်တွေကဖန်တီးနေရတယ်ရှိရလို့လည်းဒေါက်တာအေးမောင်ကပြောပါရယ်ဒေါက်တာအေးမောင်နဲ့ RFA တွေ့ဆုံမေးမြန်းခန်းအစီအစဉ်ကိုနောက်ပိုင်းမှာထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာထိုင်းမြန်မာနယ်စပ်ချင်းမိုင်ခရိုင်ဝမ်ဟင်မြို့နယ်ကကုန်းကျော်ဒုက္ခရှမ်းဒုက္ခသည်စခန်းကိုမြန်မာနိုင်ငံဘက်မှပြန်နေရာချထားဖို့ကမ်းလှမ်းရမှာဒုက္ခသည်တွေကညှင်းဆန်နေကြပါတယ်ဒီကြောင့်ပြည်စကုံတော့ကျွန်တော်တို့ RFA တင်တော့ကိုကျော်မျိုးထွန်းကတင်ပြထားပါတယ်ခင်ဗျာ
ကုန်းကျော်စစ်ဘေးဒုက္ခသည်စခန်းဟာမြန်မာနိုင်ငံကနေ1ကီလိုမီတာခွဲလောက်သာဝေးပြီးထိုင်းနိုင်ငံချင်းရိုင်းခန်ဝမ်ဟန်မြို့နယ်ထဲမှာရှိရပါအစိုးရနဲ့ RCSS SSA တို့အပြစ်ခတ်ရဆဲပြီးနောက်ပိုင်းရှမ်းတိုင်းသားဒုက္ခသည်တွေကိုတာချိလက်ခရိုင်မုံထားမြို့နယ်ခွဲမှာပြန်လည်နေရာချထားပေးမယ်လို့အစိုးရဘက်ကကမ်းလှမ်းခဲ့တယ်လို့သိရပါတယ်ဒါပေမဲ့ဒီကုန်းကျော်စစ်ဘေးဒုက္ခသည်တွေကတော့အဲ့ဒီအစီအစဉ်ကိုလက်မခံကြပါဘူးကိုရဲ့နကိုနေရကိုမြေလေးတော့အဲ့နေရာမှာနေချင်တော့ဆိုရင်တော့နေရမယ်ပြေးပြေးနေပါမယ်ဆိုရင်အဲ့မြို့ဟာမြို့ဆိုရင်တမျိုးတော်သေးတာပေါ့နော်အနှွေးမှုပဲနဲ့ငါမုန်းထမနေရာချလိုက်မယ်သွားနေပါဆိုတော့ဒါဦးမြေမတရားပေါ့တော့ဦးတို့ရဲ့ဆန္ဒမပါဘူးနဲ့ပြီးတော့ဦးညီထောက်ပံ့ပေးနေတဲ့ရှမ်းကွန်မြူနတီတွေထိုင်ထိုင်နေရှမ်းကွန်မြူနတီအဲ့ဒီအဖွဲ့အစည်းတွေနဲ့လည်းလည်းပင်ဆွေးနွေးပြီးမှတကယ်ဟိုဆုံးဖြတ်ချက်ချတဲ့နော်ပေါ့တော့အစွေရနဲ့ဒီ RCSS ရဲ့ဒီဟိုချက်ပြီးတောက်ပိုင်းတက်ပါတော့ SSC တက်တဲ့ပုံပြပြီးတော့ပြောပြီးဆိုပြီးဆိုတော့ငါတို့ပြန်လိုက်ရပြီဒီလောက်နဲ့တော့ဖြစ်နိုင်မှာဒီကုန်းကျော်စစ်ဘေးဒုက္ခသည်စခန်းကရှမ်းတိုင်းသားတွေဟာရှမ်းပြည်နယ်အရှေ့ပိုင်းမိုင်းတုံမြို့နယ်ကပန်ခန့်ကော်ပန်ဟောက်ခွေရောင်ပမိုင်စုံစတဲ့ကြီးရလေးရွာကဖြစ်ပါတယ်လက်ရှိဒီစခန်းမှာရှမ်းတိုင်းသား400ကျော်ရှိပါတယ်ရှမ်းပြည်နယ်စစ်ပွဲတွေကြောင့်ထိုင်းမြန်မာနယ်စပ်ကိုထွက်ပြေးကြတဲ့ရှမ်းတိုင်းသားအစီအတွက်က9သိန်းနဲ့တော့ရှိမယ်လို့ခန့်မှန်းကြပါတယ်တကယ်လို့လုံမယ်ဆိုလို့ရှိရင်တကယ်ငင်းချိုင်းကြီးအစ်စ်အာဖြစ်ပြီးတဲ့အချိန်မှာဒါမှမဟုတ်ကျွန်တော်တို့ငင်းချိုင်းကြီးတွေ့ဆုံဆွေးနွေးပွဲတုန်းကကျွန်တော်တို့ရရှိအာတပေါ်တူထားတဲ့အချက်လက်တွေဘယ်နှခုလောက်အကောင်ထည့်ဖို့ပြီးလဲအဲ့ဒါတွေကိုအကောင်ထည့်ဖို့ပြီးရင်တော့ပြန်ရဲတဲ့လူရှိမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဒါပေမဲ့အဲ့ဒီဟာတွေအကောင်ထည့်မဖို့တေးတွေ့တော့အာကျွန်တော်တို့ပြန်ပို့ဖို့ဆိုလို့ရှိရင်ဒါတဆင့်ချင်းစီသွားတင်နေဆိုလို့ကျွန်တော်တို့ယူဆမှာလေ။ရှမ်းတိုင်းသားဒုက္ခသည်အများစုကတော့မူလသူတို့နေရာတွေမှာပြန်လည်နေရာချလာပေးတာမဟုတ်တဲ့အတွက်မပြန်ချင်ကြသလိုတိုက်ပွဲတွေမဖြစ်တော့ဘူးဆိုရင်တော့မြေမြုံမိုင်းအန်ရီကိုစေဝင်နေကြပါလေ။ပန်းထံကမြေယူမြန်ထိုင်းနဲ့မိဆန်ကောင်ပျော်ใจဟောင်းလေးကိုခေါင်းကတော့ဟောလေပိုင်မာဒီလို့အော်ဒီတော့မှမပြန်တော့ဘူးပေါ့ဘာဖြစ်ကိုပြန်လာလို့ရှိရင်လည်းအဖက်ဘလောက်ပဲအေးချမ်းတိုက်ပွဲတွေဖြစ်နေတယ်သူတို့ထပ်ပြေးခဲ့ရမှာပဲပေါ့နော်ဒီမှာရိုးရမှာနေရာဆိုစိတ်အေးလက်အေးနဲ့နေရတယ်ပေါ့တို့တို့လုံခြုံနေပေါ့ကုန်းကျော်ရဒုက္ခသည်စခန်းဟာတက်တန်းအဖြစ်7နှစ်ကျော်ရှိပြီမဲ့အိုင်းစုကတော့ဒုက္ခသည်စခန်းအဖြစ်တရားဝင်သတ်မှတ်ထားလာမျိုးမဟုတ်ပဲယာယီခိုးလုံးနေတိုင်းခွင့်သာပေးထားတာပါလက်ရှိအဲ့ဒီဒုက္ခသည်စခန်းမှာနေထိုင်နေသူတွေကိုအိုင်းနိုင်ငံအခြေစနိုင်ငံတကာအကူအညီပေးရေးအဖွဲ့ဖြစ်တဲ့ TBC Iron Bora Consortium ကစန်စီစာမီးသွင်းငါးသစ်တာဆလာတွေကိုလာစဉ်ထောက်ပံ့ပေးနေတယ်လို့ရှမ်းလူမှုအဖွဲ့အစည်းတွေကလည်းထောက်ပံ့မှုတွေရှိနေတယ်လို့သိရပါတယ်ဒီဒုက္ခသည်စခန်းမှာအင်ချီ140ကျော်ရှိပြီလူဦးရေ400ကျော်လောက်ရှိပါတယ်။တတ။တတ။အားဖြင့်ဒီနေ့တော့ကုကျော်မြို့ထွန်းတင်ပြတော့ဖြစ်ပါတယ်ခင်ဗျာ။ ARV တိုင်းမော်လမြိုင်ကျွန်းမြို့နယ်တကွန်တိုင်းကြီးရွာလယ်သမား6ယောက်ကိုပိုင်နဲ့ကျူးလွန်မှုပုံမှန်449နဲ့မော်လမြိုင်ကျွန်းမြို့နယ်တရားရုံးကမနေ့ကအလုတ်ကျန်းတဲ့ထောင်ထဲ2လချမှတ်လိုက်ပါတယ်။ဒီလယ်သမား6ဦးဟာပြီးခဲ့တဲ့ဇွန်လကအသိခံထားရတဲ့လေယာဉ်မြေတွေမှာဝင်ရောက်ထွန်းရွက်ခဲ့တဲ့အတွက်ကြီးရွာအုပ်ချုပ်ရေးမှူးကတရားလိုလုပ်ပြီးတော့တရားစွဲဆိုခဲ့တာဖြစ်ပါတယ်။တကွန်တိုင်းကြီးရွာကလည်းသမားတွေပိုင်ဆိုင်တဲ့လေမြေဧက900နီးပါးကိုမဆလာအစိုးရလက်ထက်1986ခုနှစ်ကတည်းကနိုင်ငံတော်ကိုပေးရမယ့်အခွင့်တာဝန်မကြေပြွန်လို့ဆိုပြီးတော့တည်ယူခဲ့တာဖြစ်ပါတယ်။အဲဒီနောက်ပိုင်းမှာစီးပွားရေးလုပ်ငန်းရှင်တွေကိုတဆင့်ပြန်လဲရောင်းချလိုက်တာလို့သိရပါတယ်။တရားစွဲခံထားတဲ့လေသမားတွေဟာအမှုရုံးချင်း10ချိန်နီးပါးရင်ဆိုင်ခဲ့ရပြီးတဲ့နောက်မနေ့ကမော်လမြိုင်ကျွန်းမြို့နယ်တရားရုံးကနေအခုလိုထောင်ဒဏ်ပြစ်ဒဏ်ချမှတ်ရတာဖြစ်ပါတယ်ခင်ဗျာ။မလေးရှားနိုင်ငံမှာဖမ်းဆီးခံရတဲ့မြန်မာလူသမားရေအတွက်ဟာ900ကျော်သွားပြီလို့မလေးရှားပြည်ထောင်စုဝန်ကြီးဒေါက်တာအာမက်ဇာဟီကမနေ့ကပြောလိုက်ပါတယ်ဖမ်းဆီးမှုတွေနဲ့ပတ်သက်ပြီးတော့မလေးရှားအခြေစိုက်မီဒီယာတွေကိုပြောရမှာမလေးရှားနိုင်ငံအတွက်မှာတရားမဝင်အလုပ်လုပ်ကင်နေကြတဲ့မြန်မာနိုင်ငံသားအလုပ်သမားတွေကိုဖမ်းဆီးဖို့စီမံချက်ကိုတနင်္ဂနွေနေ့မနေ့ပိုင်းကစတင်ခဲ့တာဖြစ်ပြီးတရက်အတွက်မှာနိုင်ငံသားအလုပ်သမား 8,000 ကျော်ကိုဖမ်းဆီးခဲ့ပြီးအဲ့ဒီထက်က 1,433 ဦးကိုဖမ်းဆီးမိခဲ့တယ်လို့ဆိုပါတယ်အဲ့ဒီထက်မှာမြန်မာနိုင်ငံသား955ဦးပါဝင်တယ်လို့လည်းသူကပြောပါတယ်ဖမ်းဆီးခံရသူတွေထဲမှာအင်ဒိုနီးရှားနိုင်ငံသားကအများစုဖြစ်ပြီးမြန်မာနိုင်ငံသားတွေကဒုတိယအများဆုံးဖြစ်တယ်လို့လည်းသိရပါတယ်ဒီစီမံချက်ကိုအထူးစီမံချက်ဖြစ်နေဆောင်ရွက်နေတာဖြစ်ပြီးစီမံကိန်းအကောင့်ထည့်ဖို့ရေးအတွက်လုံခြုံရေးဝန်ထမ်း2000ကျော်ကိုအသုံးပြုထားတယ်လို့လည်းသိရပါတယ်ခင်ဗျာထောင်သောအပြည့်ရေးတော်ဘုံရေနံမြေတပိတ်85နှစ်ပြည့်တဲ့လာမယ့်ဒီဇင်ဘာ17ရက်နေ့မှာစည်ရုပ်အခမ်းအနားတစ်ခုမကွေးတိုင်း6မြို့နယ်မှာကျင်းပမယ်လို့သိရပါတယ်ရန်ကုန်မြို့မှာဒီနေ့ပြုလုပ်ခဲ့တဲ့အခမ်းအနားကျင်းပရေးဆွေးနွေးပွဲမှာအခုလိုအတည်ပြုလိုက်တာဖြစ်ပါတယ်။စင်ရုအခမ်းအနားကိုတနိုင်ငံလုံးအတိုင်းအတာနဲ့ရန်ကုန်မြို့မှာပြုလုပ်ဖို့တင့်မတင့်ဆိုတာနဲ့ပတ်သက်လို့ကော်မတီဖွဲ့ပြီးဆွေးနွေးကြဖို့ဆွေးနွေးဖို့တဘောတူခဲ့တယ်လို့သိရပါတယ်။ဒီနေ့ဆွေးနွေးပွဲတက်ရောက်ခဲ့တဲ့88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းစရာကလည်းဒီចောင်းတွေကိုပြောခဲ့ပါတယ်။ရ
ရင်းနှီးတပိတ်စင်ရုပ်ခန္ဓာကိုချောင်းမြုံမှာကျင်းပတဲ့အခါတခင်ဖိုးလာရဲ့ရုပ်ထုဖွင့်ပွဲစားပြီးဟောပြောပွဲနဲ့ထောင်300ပြည့်အရေးတော်ပုံရင်းနှီးတပိတ်နဲ့ပတ်သက်တဲ့သမိုင်းဆိုင်ရာအပြာခံတွေကိုဖွင့်လှစ်ပြသွားမယ်လို့လည်းသိရပါတယ်။နိုင်ငံကျော်ပကြီးစရာတွေပုံကိုယ်တွေရဲ့ပုံတွေကိုရေးဆွဲထားတဲ့ပကြီးပြဝတ်တစ်ခုကိုမန္တလေးမြို့ကတီရိပကြီးအနုပညာပြခန်းမှာအခုလာဆယ်ရန
တင်ရှားတဲ့ပုံကိုယ်ရဲ့ပုံနှုတ်ပကြီးတွေကိုပြသထားပါတယ်ခင်ဗျာအားထုတ်ထားတဲ့ကားလေးကတော့ဒီဆယ်ကားပေါ့လေဒီဆယ်ကားကတော့ကျွန်တော်တို့နိုင်ငံရဲ့နိုင်ငံကျော်ပုံကိုယ်တွေပေါ့အဲ့ဒီပုံကိုယ်တွေမှာနိုင်ငံရေးပညာရှင်တွေနိုင်ငံရေးခေါင်းဆောင်တွေနောက်စာပေပညာရှင်တွေနောက်ဂီတပညာရှင်တွေအဲ့ဒါပါပါတယ်အခုပြသထားတဲ့ပကြီးကားရီထဲမှာဒေါအောင်ဆန်းစုကြည်ကုလသမဂ္ဂအတွင်းမှုချုပ်ဟောင်းဦးတန့်လူမှုတော်မှာစတဲ့ပုံကိုယ်ရဲ့ပုံလူတွေအပြင်စာပေအမှုပညာနဲ့လူမှုရေးနယ်တွေကထင်ရှားသူတွေပုံတွေလည်းပါဝင်ပါတယ်ပကြီးကားအလုံးကိုပကြီးစောစောတူဦးတွေကရေးဆွဲတာဖြစ်ပြီးတော့စုစုပေါင်းပကြီးကား40ပြသထားပါတယ်ဒီပြပွဲကပကြီးကားတွေကိုရောင်းချပေးသွားမယ်လို့လည်းသိရပါတယ်ခင်ဗျာမြန်မာနိုင်ငံကရှေးဟောင်းရင်ကျေးမှုလက်ရာတွေကိုအမေရိကန်ပြည်အောင်စုမှပြသဖို့နယူးယောက်အခြေစိုက်အာရှလူမှုအဖွဲ့အစည်းအေရှားဆိုဆိုက်တီကစီစဉ်နေပါတယ်ဒီပြပွဲဟာအစိုးရပိုင်းပြလိုက်ဒီမှာထိန်းသိမ်းထားတဲ့ပကံခေပါဝင်ခေဆက်ဆက်ကပြပမှာလူသိနေသေးတဲ့ရှေးဟောင်းပစ္စည်းတွေကိုငှားရမ်းပြသမဲ့အစီအစဉ်လဲပါဝင်တယ်လို့ Asia Society ဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ပြီးခဲ့တဲ့20ကျော်ကာလအတွင်းမှာမြမရှေးဟောင်းယဉ်ကျေးမှုပစ္စည်းတွေတရားမဝင်ခိုးထုတ်ရောင်းချတာတွေအများကြီးရှိခဲ့ပေမဲ့အခုပြမယ်ပြပွဲမှာတော့အလွယ်တကူရှေးပြောင်းလို့မရနိုင်တဲ့နံပါတ်ကြီးရှေးဟောင်းပစ္စည်းတွေပါဝင်မယ်လို့လည်းအဖွဲ့အင်တာနက်စာမျက်နှာမှာရေးသားဖော်ပြထားပါတယ်။ Asia Society ဖွဲ့ကြီးဟာမြန်မာနိုင်ငံနဲ့ပတ်သက်လို့ပြီးခဲ့တဲ့နှစ်အတွင်းမှာပြပွဲတွေဆွေးနွေးပွဲတွေကျင်းပခဲ့ရမှာဒေါက်ဆန်းစုကြည်နဲ့သမရဦးသိန်းစင်တို့ကိုဖိတ်ကြားပြီးမြမအရေးဆွေးနွေးပွဲတွေကိုလည်းကမကထပြုကျင်းပပေးခဲ့ပါတယ်ခင်ဗျာအခုညတဲ့သတင်းတွေရောက်ပါပဲခင်ဗျာ RFA ကိုကြီးစုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေတွေ့ဆုံမေးမြန်းခန်းတွေကိုဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ကျွန်တော်တို့ RFA ရုပ်မြင်သားကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာ RFA ရေမြင့်သားအစီအစဉ်တွေကိုဆက်ပြီးတော့ကြီးစုနေရတာပါအခုတခါသတင်းပေးပို့ချက်တွေဆက်သွယ်အမြင်မြန်ခန်းတွေကိုထုတ်လွှင့်သွားမှာဖြစ်ပါတယ်သမရဦးသိန်းစိန်စိုးရအဖွဲ့တက်တန်းနှစ်နှစ်ခွဲကျော်ကာလအတွင်းအပြောင်းလဲတွေအများပြားရှိခဲ့ပေမဲ့ဒီအပြောင်းလဲတွေကအခြေခံလူဒန်းစားတွေပေါ်တက်ရောက်မှုရှိမရှိဆိုတာကိုကျွန်တော်တို့ RFA သတင်းတော့ကိုကျော်စောဝင်စူးစီးတင်ပြထားပါတယ်ခင်ဗျာကောင်းနေရောင်းနေအောင်တော့ငါရသမရဦးသိန်းစိန်အစိုးရတက်တန်းနှစ်နှစ်ခွဲကာလအတွင်းပြောင်းလဲမှုတွေအများပြားရှိနေပေမဲ့အခြေခံလူဒန်းစားတွေရဲ့လူနေမှုဘဝကတော့ပြောင်းလဲမှုမရှိသလောက်ပဲလို့ပြောကြပါဗျ။ရန်ကုန်မြို့ကစိုက်ကားသမားအငှားယင်တက္ကစီတားငါးစည်းတဲ့လမ်းဘေးစည်းတဲ့တွေကတော့သူတို့ဘဝတွေပြောင်းလဲမှုမရှိကြောင်းပြောကြပါဗျ။အစိုးရရဲ့စင်းရဲမွဲတေမှုပပျောက်ရေးအစီအစဉ်နဲ့ကူညီနေတာတွေရှိနေပေမဲ့ချင်းငှားတဲ့ငွေပမာဏဟာနည်းလွန်းနေသေးတာကြောင့်မထီရောက်ဘူးလို့စိုက်ကားသမားတဦးကသူ့အတွေ့အကြုံကိုပြောပါဗျ။လူတိုင်းတော့မဟုတ်ဘူးပေါ့။အနည်းရင်စိုက်ကားသမားတိုင်းမဟုတ်ဘူး။ကျွန်တော်ဆိုအခုဆိုတော့အဲ့တမနာကြီးမိန်ကွန်းပြောပြီးမှစီဝဲတက်ပြီးမှကျွန်တော်တို့က3000ဆပြီးတော့ရတယ်။ဒီနေ့ကိုဟိုတလားကို1800ပြန်သွင်းရတယ်။အဲ့ပစ္စံအခုဒီလားဆိုကြည့်ပြီ။ကြည့်ပြီးရင်ပြန်ပေးမယ်လို့တော့ကြားတာပဲ။ဟိုရှေ့ဆက်ပြီးတော့တိုးပေးမယ်မတိုးပေးမယ်တော့မသိဘူးပေါ့နော်။အခုလက်ရှိကတော့3000ခံစားနေရတယ်။တလားတစ်ခါဆက်နေရတယ်။တိတိယောက်တော့မဖြစ်သေးပါဘူး။ဘာလို့ဆိုတော့3000ဆိုတာနည်းသေးရေပေါ့နော်။ဒီတိတိယောက်ယောက်လုံးနိုင်ဥပမာ3000ဆိုကျွန်တော်တမီ10တန်းရှိတယ်10တန်းအနည်းဆုံးကျူရှင်စေးတော်မှာ3000ခွဲရှိတယ်တလောက်အဲ့ဆိုတိတ်ထိရောက်မှုမရှိဘူးပြောင်းလဲတွေရှိနေတယ်လို့ပြောနေပေမဲ့သူတို့ဘဝကတော့ငကိုအတိုင်းပဲနေ့စဉ်ရုန်းကန်နေရဆဲဖြစ်တယ်လို့ပို့လို့တော့ဘဝကိုခက်ခဲရုန်းကန်နေရတယ်လို့တားငါပစုံရောင်းတဲ့ဈေးသမားတဦးကအခုလို့ပြောပါတယ်အခုကတော့ဖန်းစည်းရဲနဲ့ကျွန်တော်ကဘေးကက်ရောင်းသွားတာပြေးလွှားပြီးရောင်းသွားတာရောင်းဝယ်ကမကောင်းတဲ့အချိန်မှာဖန်းစည်းရဲတွေကမရိုးနားမရောက်နဲ့ဒီနားမရောက်နဲ့ဆိုတော့ကျွန်တော်တို့ကဒုက္ခရောက်တနည်းလုံးမတနည်းစားရတော့နိုင်ငံရေးတော့မလိုက်နိုင်ဘူးဖြစ်တနည်းလုံးတနည်းစားရတဲ့ဘဝအခြေအနေဖြစ်တဲ့အတွက်နိုင်ငံရဲ့ပြောင်းလဲမှုဟာ
မိမိတို့နဲ့မသက်ဆိုင်ဘူးလို့ဈေးတဲ့တူကအခုလိုပြောပါတယ်ဈေးတဲ့ရတော့ကြောင်းလောက်ကမြေလုံးလုံးဆဆပဲလူတွေဈေးတဲ့ရတနေ့လောက်တနေစားပဲကိုယ်လည်းသူ့မိသားစုအဆင်ပြေကိုလည်းကိုယ့်မိသားစုဈေးထွက်အဆင်ပြေဈေးမထွက်အဆင်မပြေဘူးဒါပဲလောက်ကန်စားရတာတော့အဆင်မပြေဘူးရောင်းဝယ်တွေရတယ်အရန်ပါတယ်အပြောင်းလဲဟာမိမိတို့အတွက်ထူးမလာတဲ့အတွက်အောက်ခြေလူတန်းသားတွေအပေါ်တက်ရောက်မှုရှိတဲ့ပြောင်းလဲတာကိုနှော်လင့်မိကြောင်းအငှားရင်မောင်းသမားတဦးကပြောပါရတယ်။အဲလိုလက်ရှိနေတာတော့စီးပွားရေးတွေမကောင်းဘူးမနော်။ရှင်ပြေဘူး။ကားဆွဲရအတိုင်းပဲရတာ။ခြေဆက်ပြောင်းလဲလာလို့ကောင်းမယ်ဆိုရင်တော့ကျွန်တော်ကဝမ်းသာတော့နော်။ဒီတိုင်းကြီးဆက်သွားမယ်ဆိုရင်တော့လူတန်းသားဆင်းရဲလူတန်းသားအကုန်တော့ရောက်မှာ။ခုဆက်ပြီးတော့တွေ့ဆုံမေးမြန်းခန်းတစ်ခုကိုထုတ်လွှင့်ပေးချင်ပါတယ်ခင်ဗျာ။ရခိုင်တိုင်းသားများဒုတိယပါတီ RNDP ဥက္ကဋ္ဌဒေါက်တာအေးမောင်ဟာပြီးခဲ့တဲ့ရက်ပိုင်းကအမေရိကန်ပြည်အောင်စုတက်နစီပြည်နယ်မှာကျင်းပခဲ့တဲ့ရခိုင်တိုင်းသားများညှိနှိုင်းခံကိုတက်ရောက်ခဲ့ပါတယ်။ဒေါက်တာအေးမောင်ကိုဝါရှင်တန် DC မှာရှိတဲ့ RFA ရုံးချုပ်မှာကျွန်တော်တို့ဝိုင်းတော်သားကိုနေကျော်ကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။လွတ်တော်ထဲမှာဆရာတို့အဓိကရင်ဆိုင်ရတဲ့စိန်ခေါ်မှုတွေကဘာတွေလဲဆရာဆရာပထမတစ်နှစ်လောက်ထိတော့ကျွန်တော်တို့လူထုမျိုးထားသလိုပါပဲတင်းပါတယ်အကုန်လုံးသောလမ်းပေါက်ကိုပိတ်တယ်အဲပြည်တော်စုအစိုးရကအစပြည်နယ်အစိုးရအဖွဲ့အားလုံးပြည်နယ်လွတ်တော်အားလုံးအာဏာပိုင်ဖွဲ့စည်းအားလုံးဟာတသွေးတံတမိအောက်ကသွားမဲ့ပုံတရားမျိုးဖြစ်အောင်ဖွဲ့စည်းတယ်အဲ့ဒီမှာလွတ်တော်ပုံမှာကျွန်တော်တို့နည်းနည်းလေးနောက်ဆုတ်ပြီးကြည့်တော့ပေါ့အဲ့တော့တနည်းကြွကြလောက်ကြာတဲ့ခါမှာပုံကရန်လေးတွေပြောင်းလာတယ်။မကြောင်ပြောင်းသလဲဆိုရင်ဒီဘက်ကအတိတ်အတိုင်းအာဖရိကမှာဖြစ်လာတဲ့လှိုင်းလေးတွေတက်လာတယ်။ပြည်တွင်းရေးနဲ့ပတ်သက်တဲ့တချို့ကိစ္စလေးတွေပေါ်လာတယ်။ဒီ sanction ကိုရုပ်သိမ်းစေခြင်းတဲ့ဆန္ဒတွေပေါ်လာတယ်။အဲ့ဒီကြားထဲမှာကျွန်တော်တို့လွှတ်တော်ရဲ့အတွင်းလေးကိုပေါ့နော်။ Democracy in Azu တွေကိုကျွန်တော်တို့ကဖိတ်ခေါ်ဖို့အကြောင်းတရားတွေဖြစ်လာတယ်။အဲ့ဒါကြောင့်လဲကျွန်တော်တို့ဒီ NLD ပါလာအောင်နော်ကျွန်တော်တို့ရဲ့ဒီအားပိုကောင်းလာအောင်ပေါ့နော်။နိုင်ငံရေးပါတီမှတ်ပုံချင်းဥပဒေကိုလိုအပ်တဲ့ပုံမှန်၃ခုကိုပြင်တာတို့ NLD ကြားပြရွေးကောက်ပွဲကိုပွင့်လင်းမြင်သာမှုရှိအောင်ကျင်းပနိုင်တာတို့ဟိုဒါလေးတွေကိုကျွန်တော်တို့လှုပ်ရှားလာတဲ့အခါမှာလွတ်တော်ရဲ့ခန္ဓာဟာနည်းနည်းလေးပုံသဏ္ဍာန်ပြောင်းလာပါတယ်ဒါမဲ့ကျွန်တော်တို့ဒီ2008ဖွဲ့စည်းပုံကိုပြင်မယ်လို့ပြောတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကျွန်တော်တို့တိုင်းရင်းသားတွေကိုနှိုက်ကိုကသူတို့ဖွဲ့စည်းပုံအခြေခံဥပဒေအရပေါ့နော်20ရာခိုင်နှုန်းဟုတ်ကဲ့ကျွန်တော်တို့ပုံမှန်တစ်ခုကိုပြင်မယ်ဆိုရင်20ရာခိုင်နှုန်းသောပြည်ထောင်စုလွတ်တော်အမတ်တွေရဲ့အခုနလက်မှတ်လိုတဲ့ခါကြတော့အဲ့ဒီအတွက်တောင်ကျွန်တော်တို့မှအင်အားမရှိဘူးဟုတ်ကဲ့ဆိုတော့ဒါလွတ်တော်တွင်မှရှိတဲ့အခြေအနေပါဥမာ130ကျော်သောလွတ်တော်မှရှိမှပုံမှန်တစ်ခုကိုကျွန်တော်တို့ပြင်နိုင်တယ်ဆိုတဲ့သဘောရှိတော့ကျွန်တော်တို့မှတော်တော်လေးတော့ခက်ခဲပါတယ်ကျွန်တော်တို့ရဲ့ဒီ resources တွေပေါ့နော်ဒါ chair လောက်ရအောင်မယ် power chair လောက်ရအောင်မယ်ဆိုတဲ့အမြင်နဲ့ပုံမှန်450ငါးကိုပြင်ဖို့ကျွန်တော်လက်မှတ်တွေလိုက်ထိုးပါတယ်တိုင်းသားပါတီအားလုံးထိုးတယ်ပြည်ခိုင်ပြိုးကတိုင်းသားအမတ်တွေထိုးတယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုလည်းကျွန်တော်ထိုးဖို့စီအောင်လေတော်တော်များများတို့ထိုးပြီဒါမဲ့လူတော်အောင်ဆန်းစုကြည်နိုင်ငံခြားပြောင်းတဲ့အချိန်မှာဒါလေးကိုခဏလေးဆန့်ကန့်ထားအောင်ဖွဲ့စည်းပုံလေ့လာစုစမ်းတဲ့ခဏလေးကရှေ့ကိုတင်လိုက်ရအောင်ဆိုတဲ့ဖို့နဲ့ကျွန်တော်ပက်တင်ထားတယ်ဆိုတော့ကျွန်တော်တို့ဆိုတော့ကလွှတ်တော်တွင်မှာပထမနှစ်ကတင်ပါတယ်ဟုတ်ကဲ့ဒုတိယနှစ်လေးရောက်လာတဲ့ခါတော်အောင်ဆန်းစုကြည်ရောက်လာတယ်ကျွန်တော်တို့ရဲ့တိုင်းသားလွှတ်တော်အမတ်တွေနဲ့ပူးပေါင်းပြီးခါမှာဒီမိုကရက်တစ် process တခုဖြစ်အောင်လို့တွန်းနေကြတဲ့သဘောရှိပါတယ်အခုတော့ဖွဲ့စည်းပုံကြီးကိုပြင်ပြီးကမှစူးစမ်းပြီးရင်တော့ပြန်အောင်ပါเนาะဟုတ်ကဲ့အဲ့ဒီအဆင့်တော့ရောက်ပြီဆိုရင်တော့ဒါမဆိုးဘူးပေါ့เนาะလွတ်တော်တွင်အနေထားလို့တော့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ဆိုတော့ပထမ20ရာခိုင်နှုန်းဆရာတို့ရလိုက်လားဆရာအဲ့ဒီအတွက်မရဘူး20ရာခိုင်နှုန်းက130နဲ့တက်ရောက်လို့မယ်130 640ကျော်ပါလေဟုတ်ကဲ့130တူးလောက်လို့တဲ့ခါကျတော့ကျွန်တော် 60 အဲကျွန်တော်စီမှာ 68 ဦးပြလက်မှတ်တွေရှိတယ်ဟုတ်ကဲ့ဒီခိုင်ပြိုးလေးပါတယ်တိုင်းရင်သားမှတ်တွေပါတယ်ဒါပေါ့เนาะအဲ့လိုဆိုလို့ရှိရင်ဆရာရဲ့ဒီကြံတဲ့နိုင်ငံရေးအရာပို့ပြီးတော့ဟိုအတိတ်ပဲရှိတဲ့ကိစ္စမျိုးတွေပေါ့ဥပမာဟိုဒီလွတ်တော်မှာတက်မတော်သားကိုယ်စားလှယ်ပါတဲ့ကိစ္စမျိုးတွေမျိုးဟာမျိုးတွေပေါ့နော်နောက်တခြားအလားတူနိုင်ငံရေးနဲ့ဆိုင်တဲ့အဓိကပုံမှန်မျိုးတွေပြင်ဖို့ကြောင့်ဆရာတို့ပို့ပြီးအခက်အခဲတော့ဖြစ်နေတာပေါ့ဒီဖွဲ့စည်းပုံကြီးကိုပြင်ဖို့မလိုဘူးဗျဟုတ်ကဲ့ဟိုလက်ရှိ2008ပုံမှန်တစ်ခုရင်းရသွားမယ်ဆိုရင်နော်ဟုတ်ကဲ့အဲတူတူလေးကိုတော့ခက်ခဲပါတယ်။ဘာလို့ဆိုရင်အရေးကြီးတဲ့ပုံမှာ60ကျော်ကိုထိန်းချုပ်ထားတာက86ရာခိုင်နှုန်းနေပါလောက်ရှိတာပေါ့နော်85ပေါင်း1ဆိုတော့ဟုတ်ကဲ့နောက် referendum ပြန်လုပ်ရမယ်။အဲ့ဒီမှာလည်းပဲမေးပေးနိုင်တဲ့လူရဲ့တဝက်ကျော်ဟိုအင်မတန်တော့ဟိုထိန်းချုပ်ထားပါတယ်။
ဒါပေမဲ့ဒီဟာကြီးကိုပြင်လို့မရဘူးဆိုတာမျိုးကျွန်တော်တို့လက်မခံဘူးကျွန်တော်တို့ပြင်နိုင်ရမယ်အဲ့တော့ကျွန်တော်တို့မှန်းတာကဒီလာမယ့်နှစ်နှစ်ခွဲသောကာလလက်ရှိ9နှစ်ကာလရဲ့လက်ကျန်ကာလမှာကျွန်တော်တို့အရေးကြီးတဲ့ဟာတွေကိုပြင်နိုင်ရမယ်အဲ့တော့2015မှာပေါ်လာမယ့်2008ဖွဲ့စည်းပုံညာပါလီမန်ထဲမှာမြားရစုပြည်မကရွေးကောက်ခံတဲ့အမတ်တွေနဲ့ပြည်နယ်တွေကိုကိုစားပြုနိုင်တဲ့အမတ်တွေပေါင်းပြီးကမှဒုတိယတဆင့်သောဒီ2008ဖွဲ့စည်းပုံကိုဒီမိုကရေစီအဆန်ဆုံးဖက်ဒရယ်အဆန်ဆုံးသောဖွဲ့စည်းပုံဖြစ်အောင်ပြည့်ပြည့်စုံစုံပြင်နိုင်ရမယ့်ကာလဟာဒုတိယ2008ဖွဲ့စည်းပုံရဒုတိယသက်တမ်းပေါ့2015နဲ့2020ကြားလို့မှန်ပါတယ်ဒါကတော့ဘယ်လိုပြောမလဲဒါဟိုလက်တွေ့ဆန်ဆန်လေးကျွန်တော်တို့ဟိုတခြားဘာပြောကမှမပါဘဲနဲ့ဟုတ်ကဲ့ပွန့်လည်းပြင်သွေးထွက်တန်ရမှုလည်းမပါဘဲနဲ့ဟုတ်ကဲ့အင်မတန်ကိုမှတင်းမာတဲ့ခစ်တစ်ခုကနေဖွဲ့စည်းပုံရှိသောလက်ကန်ရှိသောကျွန်တော်တို့ရဲ့ဒါအုပ်ချုပ်မှုပုံစံတစ်ခုနဲ့အဲကျွန်တော်တို့လိုချင်တဲ့ခစ်တစ်ခုကိုပြောင်းတဲ့ဟိုလမ်းကြောင်းပေါ့စဉ်းစားစရာအချက်လေးတစ်ခုပေါ်တဲ့ခါကျတော့ဒါကြီးကိုထစ်သွင်းစဉ်းစားတင့်နေလို့ကျွန်တော်မှန်းပြီးခံပါလေနှစ်ဆင့်သွားဆိုရင်ပို့ပြီးညံ့ညုံမလားပြည်တော်စုအတွက်ဟိုခုနမိုဒရစ်သဘောနဲ့ဆောင်းမားဆိုတဲ့သဘောပါဟုတ်ကဲ့အမေရိကန်မှာရောက်ရှိနေတဲ့ RNDB ပါတီဥက္ကဋ္ဌဒေါက်တာအိမ်မောင်နဲ့တွေ့ဆုံမေးမြန်းခံဖြစ်ပါတယ်ဒီအကြောင်းဒုတိယပိုင်းကိုကျွန်တော်တို့မနေ့ဖြန်မှာထုတ်လွှင့်မှုတွေကိုရှိပါတယ်ရခိုင်လူမျိုးတွေရဲ့အမှတ်လက္ခဏာတစ်ခုဖြစ်တဲ့ရိုးရာရက်ကန်းလုပ်ငန်းကိုကျေးလေဒေသတွေမှာအိမ်နွန်းစီးပွားရေးလုပ်ငန်းတစ်ခုအနေနဲ့အရင်ကလုပ်ကင်ခဲ့ကြပေမဲ့အခုခါမှာတော့တဖြည်းဖြည်းပျောက်ကွယ်လာနေပြီလို့လည်းသိရပါတယ်ဒီအကြောင်းပြည်စုံကိုကျွန်တော်တို့ RF တင်တာကိုနေမျိုးထွန်းစူးစီးတင်ပြထားပါတယ်ခင်ဗျာရခိုင်လူမျိုးတွေဟာရှေးပဝေတနီကလေးကရိုးရာရက်ကန်းလုပ်ငန်းတွေကိုအိမ်နွန်းစီးပွားရေးလုပ်ငန်းတရအနေနဲ့လုပ်ကင်လာခဲ့ကြပေမဲ့ဒီဘက်ခေတ်ကာလတွေမှာတော့ရက်ကန်းလုပ်ငန်းတွေကိုလုပ်ကင်သူတွေနှဲပါလာနေပြီးပြောက်ွယ်မာကိုတောင်စိုးရိမ်ရတဲ့အခြေအနေထိဖြစ်လာနေတယ်လို့ဒေသခံတွေကပြောပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း30ကျော်လောက်ကရခိုင်ရိုးရာရက်ကန်းလုပ်ငန်းတွေကိုစစ်တွေမြို့နယ်နဲ့တန်တွဲမြို့နယ်တွေကကျေးရွာတွေမှာအဓိကထားပြီးတွန်းတွန်းကြကြလုပ်ကင်ခဲ့ကြတယ်လို့ဒေသခံတွေကဆိုပါတယ်2000ခုနှစ်နောက်ပိုင်းမှာတော့ရက်ကန်းလုပ်ငန်းတွေလုပ်ကင်တဲ့ကျေးရွာတွေဟာဆယ်ကနန်းတစ်ခုတောင်မပြည့်တော့ဘူးလို့စစ်တွေမြို့ကန်တဦးဖြစ်သူဥမောင်ဆန်လာက RFA ကိုပြောပါတယ်ခိုင်လုံကြီးတွေထွက်တဲ့နေရာကဒီစစ်တွေအများဆုံးထွက်တာပြီးလို့ရှိရင်ပြန်တွေဒီနှစ်ခုပဲရဲလက်တွေနေရာရှိတယ်ဆန်တဲ့နေရာတွေကတော့မထုတ်ဘူးအများဆုံးကတော့ဒီကျွန်တော်တို့ငယ်ငယ်တုန်းကဆိုတော့အများကြီးပေါ်ရက်ကန်းရတဲ့ရွာတွေပေါ့တို့ဒီစစ်တွေနေတွေမှာဆိုလို့ရှိရင်ရတဲ့နယ်လိုရက်တယ်အခုကြတော့ရက်တဲ့စိတ်တွေမျိုးနေတမျိုးလုံးလုံးမရက်တဲ့ရတာမှာအများကြီးမရှိတော့ဘူး၆ရာခဏရာလောက်ပဲရက်တော့အခုလိုရက်ကန်းလုပ်ငန်းတွေလုတ်ကင်မှုနဲပလာရတာဟာပြည်တွင်းပြည်ပကအဝတ်ထည်တွေအလုံးရင်းနဲ့နေရာယူလာတာကြောင့်ရိုးရာရက်ကန်းထည်တွေကိုဝတ်ဆင်မှုနဲပလာရတာဖြစ်တယ်လို့တစ်ဖက်မှာလည်းတပိုင်းတနိုင်ရက်ကန်းလုပ်ငန်းကမိသားစုစားဝတ်နေရေးကိစ္စရက်တွေကိုမဖြည့်ရှင်းနိုင်တဲ့အတွက်ဖြစ်တယ်လို့လည်းဒေသခံတွေကသုံးသပ်ကြပါတယ်စစ်တွေမြို့နယ်ကန်းကောကျွန်းကျေးရွာကဒေါ်မြတ်တန်းကတော့ရက်ကန်းစင်တစ်စင်ရဲ့တလဝင်ငွေဟာကျပ်9000လောက်တာရှိတဲ့အတွက်မိသားစုစားဝတ်နေရေးအတွက်ဘလို့မှဖူလုံမှုမရှိဘူးလို့ဆိုပါတယ်ရက်ကန်းလုံးလေးတပြေးပြေးနေလာတာကလောကန်းနေလို့ဖြစ်ပါတယ်ဟိုတရောင်းဝင်ငွေကမိသားစုအတွက်စားဝတ်နေရေးမဖူဘူးလေဒါအပြင်ရခိုင်ရိုးရာရက်ကန်းတယ်တွေရဲ့ဈေးကွက်ကဒေတာရွန်းမှာခိုင်မာတဲ့ဈေးကွက်တစ်ခုအဖြစ်မရှိသလိုရက်ကန်းထယ်တွေကိုအဓိကလုတ်ကင်ကြတဲ့လုပ်ငန်းရှင်တချို့မှလည်းတပိုင်းတနိုင်လုပ်ငန်းအဖြစ်နဲ့သာလုတ်ကင်ကြတယ်လို့သိရပါတယ်။ရက်ကန်းလုပ်ငန်းတွေပုံပြီးတည်ပြီးမှဖြစ်လာဖို့အတွက်ဆိုရင်ဟိုရက်ကန်းထယ်တွေဈေးမြင့်ဖို့လိုပါတယ်။ပြီးတော့ဟိုဝေလိုအားတွေများလာဖို့လည်းလိုပါတယ်။အဲ့လိုတွေဖြစ်လာမှရခိုင်ပြည်နယ်မှာဟိုရက်ကန်းအလုပ်တွေပုံပြီးတည်ပြီးမှဖြစ်လာမယ်လို့ကျွန်မအနေနဲ့ထင်ပါတယ်။ရခိုင်ပြည်နယ်ရဲ့မြို့တော်ဖြစ်တဲ့စစ်တွေမြို့နယ်မှာတော့ရက်ကန်းလုပ်ငန်းတွေကိုဂန်းကော်ကျွန်းကြက်ကိုင်းတန်းနဲ့ဝါဘိုစတဲ့ကျေးရွာတွေအချို့မှာသာလုပ်ကင်ကြတယ်လို့သိရပါတယ်ခင်ဗျာအခုတစ်ခါဆောင်းပါးတော့ကိုထုတ်လွှင့်ပေးပါဦးမယ်ခင်ဗျာရ
ရန်ကုန်မြို့ကကိုလိုနီခေတ်လက်ရာအဆောက်အဦတွေဟာပြုပြင်ထိန်းသိမ်းမှုမရှိတဲ့အတွက်အခုခါမှာပြည်စည်းယိုယွန်းလို့လာနေပါတယ်။ဒီအကြောင်းတွေကိုကျွန်တော်တို့ RFA သတင်းတော့မတ်ရှင်ဒီဝီယာတင်ပြထားပါတယ်ခင်ဗျာ။ရန်ကုန်မြို့ရဲ့ထင်ရှားကြော်ကြားမှုများစွာတွေကတခုကတော့အရှိတောင်အာရှမှာကိုလိုနီခေတ်မြို့ပြရှုကင်းလက်တံတွေကျန်ရှိနေတဲ့မြို့တစ်မြို့ဖြစ်နေတာကြောင့်ဖြစ်ပါတယ်။အခုချိန်မှာလူဦးရေ6တန်းခန့်နေထိုင်နေတဲ့ရန်ကုန်မြို့ရဲ့မြို့ကွက်ကို1852ခုနှစ်အင်္ဂလိပ်မြန်မာဒုတိယစစ်ပွဲအပြီးမှာအင်္ဂလိပ်အစိုးရအင်ဂျင်နီယာတပ်က Fraser ဆိုတဲ့စစ်အင်ဂျင်နီယာကပုံစံဒီဇိုင်းထုတ်ခဲ့တာပါလွန်ခဲ့တဲ့နှစ်တရာကရန်ကုန်ဟာအာရှရဲ့ထူးကဲတဲ့ကုန်သွယ်ရေးမြို့ကြီးများအနက်ကတစ်မြို့ဖြစ်ခဲ့ပါတယ်ဒါကြောင့်မြန်မာနိုင်ငံတလွားနဲ့ကမ္ဘာတဝှမ်းကလူတွေရွှေ့ပြောင်းဝင်ရောက်နေထိုင်မှုအလွန်များပြားခဲ့ပါတယ်သာအတွက်ကြောင့်ရန်ကုန်မြို့လယ်မှာဗုဒ္ဓဘာသာဝင်တို့ရဲ့အလေးအမြတ်ပြုရာရှေးဟောင်းစီဒီများနဲ့အတူတခြားဘာသာဝင်တို့ရဲ့ဘာသာရေးအဆောက်အဦတွေကိုလည်းတွေ့ရှိနိုင်တာဖြစ်ပါတယ်။ဒါ့အပြင်ရန်ကုန်မြို့လယ်ဧရိယာမှာ19ရာစုနဲ့20ရာစုအစောပိုင်းကဘိသုကလက်ရာကောင်းမွန်တဲ့အဆောက်အဦအများအပြားကိုတွေ့ရှိနေရဆဲဖြစ်ပါတယ်။ဒါပေမဲ့21ရာစုအတွင်းမှာတော့ဖွံ့ဖြိုးတိုးတက်မှုဆိုတဲ့ရည်စည်းကြောင်းရဲ့အောက်မှာရန်ကုန်မြို့ရဲ့ရှေးဟောင်းအဆောက်အဦတွေဖြိုဖျက်ပြီးအဆောက်အဦအသစ်တွေပြောင်းလဲပစ်တာတွေကိုတရှိန်တို့ဆောင်ရွက်လာကြပါတယ်။ဒုရဲထူတဲပြီးခန့်များတဲ့အသွင်ရှိတဲ့ဟောင်းနှွန်းနေတဲ့အဆောက်အဦတွေအစားဂျောင်စိုအလူမီနီယံပြားတွေနဲ့ဒစာဆင်ထားတဲ့အထက်မြစ်ကိုတိုတိုက်တွေကနေရာယူလာပါတယ်။ရန်ကုန်မြို့ရဲ့ဒီလိုအခြေအနေမှာရန်ကုန် Heritage Track ဆိုတဲ့ရန်ကုန်အမွေအနှစ်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့အစည်းဟာရန်ကုန်မြို့ရဲ့ငကိုမူလခံများထဲဝါတဲ့အလှအပကိုထိန်းသိမ်းနိုင်မှုတည်ထောင်ဖွဲ့စည်းလာပါတယ်။ဒီမြန်မာပေးတယ်ဆိုတဲ့နေရာမှာအကုန်လုံးတော့ဒီလိုတွက်ပဲဒီတောင်ဝင်းစင်ကလေးတွက်ပဲဖြစ်ဖြစ်ပေါ့။အကြီးကကနေတဲ့လူတွေတွက်ပဲဖြစ်ဖြစ်ပေါ့။အကုန်လုံးကဒါကအရင်ကြီးနေတာထိန်းသိမ်းရမယ်။ဒါမျိုးကဖြိုးလိုက်လို့ရှင်တော့ဘယ်တော့မှအစားထိုးလို့မရတော့ဘူး။ဆိုတော့ဒီကညာမျိုးကိုပေးရမှာအခြေခံပေါ့ဒါမှရတော့မှာပေါ့တတန်းရဲ့အဆောက်အဦဟောင်းနေမှာနေထိုင်သူတွေဟာမိမိရဲ့အိမ်ယာတွေကိုဖြိုချပြီးအသစ်ပြန်လဲတိဆောက်ခြင်းမပြုဘဲငကိုမူလအတိုင်းကြန့်ခိုင်မှုရှိစွာပြင်ဆင်နေထိုင်တာဟာနောက်အနာဂတ်အတွက်အကောင်းဆုံးရင်းနှီးမြှုပ်နှံမှုတွေဖြစ်လာနိုင်တယ်လို့ရန်ကုန် Heritage Trash ကဥပမာပေးဆွေးနွေးခဲ့ပါတယ်ရန်ကုန်မြို့မှာရှိတဲ့ဘိသူကာဆိုင်ရာအမွေအနှစ်တွေကိုထိမ့်သိမ်းစောက်လျှောက်တဲ့စီမံကိန်းဟာရန်ကုန်ကိုအာရှတိုက်ရဲ့တံမိုးမြင့်တဲ့မြို့တစ်မြို့အဖြစ်ပြန်လည်ရောက်ရှိစေအောင်ကူညီပံ့ပိုးနိုင်မှာဖြစ်ပါတယ်။အဲ့ဒီနီလန်းဟာမြန်မာနိုင်ငံကိုကဘာလှည့်ခီးသွားဈေးကွက်အတွက်အကောင်းဆုံးအနေအထားကိုရရှိရုံသာမကပဲနိုင်ငံရဲ့ကဏ္ဍစုံမှာနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာနိုင်မှုဆွဲဆောင်မှုတရက်လည်းဖြစ်လာမှာဖြစ်ပါတယ်။အကယ်၍ရန်ကုန်မှာရှိနှစ်နေပြီးသားဘိသူကာဆိုင်ရာအမွေအနှစ်အဆောက်အဦတွေကိုထိမ့်သိမ်းစောင့်ရှောက်နိုင်ခဲ့မယ်ဆိုရင်ရန်ကုန်မြို့မှာနေထိုင်သူအများအပြားဟာနောက်နှစ်ပေါင်းများစွာတိုင်အောင်အဲ့ဒီအကျိုးဆက်ကိုခံစားကြရမှာလည်းဖြစ်ပါရဲ့ရှင်အားလုံးပဲရေးမင်းသားများအစီအစဉ်တွေကိုကြည့်ရှုနေရတာဖြစ်ပါရဲ့ခင်ဗျာကျွန်တော်တို့ RFA လိုလက်တဲ့အစားအသောက်ရဲ့အတန်းနဲ့ရေဒီယိုအစီအစဉ်နဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနိုင်ပါတယ်။လိပ်စာကတော့ www.rfa.org/mami ဖြစ်ပါတယ်။ RFA ကိုစာရေးသားပေးပို့မယ်ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက burmese@rfa.org ဖြစ်ပါတယ်ခင်ဗျာ။ဒီညတော့ RFA ရုပ်မြင်သံကြားအစီအစဉ်တွေနဲ့ဒီမှာပဲပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။